မင်္ဂလာပါရှင်မေဇမတီဗီရဲ့ဂျွန်လ2ရက်နေ့မနက်ခင်း7နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျမကတော့ဖူးဤနယ်ပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့စကားမှုကိုလက်သီးနဲ့ထိုးတဲ့မကွေးလေတက်ကတက်သားတက်အချုပ်ကြပြီးလေတက်ကလည်းပြန်တောင်းမှန်ခဲ့ရတဲ့သတင်းဂျပန်နိုင်ငံကလူရန်နဲ့စာတင်ကြောင်းကိုစစ်ကောင်စီတက်ကမီးရှို့ဖျက်ဆီးခဲ့တဲ့သတင်းနိုင်ပိုင်းတွင်ကြီးစုသူမီလီယံနဲ့ချီရှိခဲ့တဲ့နိုင်ငံပြောက်သူဇလန်တိုအပေါ်သုံးသက်ချက်တွေအပါအဝင်နိုင်ငံတကာသတင်းမှာတော့စင်ကာပူနိုင်ငံမှာအမျိုးသမီးအခွင့်အရေးအတွက်ဥဆောင်တိုက်ပွဲဝင်နေတဲ့ Grab ကုမ္ပဏီကတွဲဖက်တည်ထောင်သူအမျိုးသမီးအကြောင်းကိုလည်းတင်ဆက်ပေးဖို့ရှိပါတယ်။မကွေးမြို့အမှတ်နှစ်ရဲစခန်းကစခန်းမှုအောင်ဆိုးကိုလက်သီးနဲ့ထိုးတဲ့မကွေးလေတပ်သားတဦးဂျွန်လ1ရက်မှာစစ်တပ်အခေါ် Quarter လို့ခေါ်တဲ့တပ်တွင်းအချုပ်ချခံထားရပြီးလေတပ်ကလည်းလက်သီးနဲ့ထိုးခံရတဲ့စခန်းမှုကိုပြန်တောင်းပန်ခဲ့ရတယ်လို့သိရပါတယ်။အဲ့ဒီတပ်သားအပါအဝင်3ဦးဟာလေတပ်တွင်းကနေမေလ31ရက်ကဆိုင်ကတစည်းမှာ3ဦးစီလာတာကြောင့်မကွေးလန်းစုံမကြီးပင်နားမှာရဲကစစ်ဆေးခဲ့ပြီးမတင်ကားတဲ့အတွက်မကွေးမြို့အမှတ်1ရဲစခန်းကိုဖမ်းခေါ်လာချိန်မှာစခန်းမှုကိုလက်သီးနဲ့စထိုးခဲ့တာလို့ဒေသခံတဦးကပြောပါတယ်။မနေ့ကရဲကဆိုင်ကဖမ်းတာပြီးစစ်တာမှာလေတပ်ကစစ်သားကမူးနေတာမူးပြီးကြစ်ကကန်တွေပြောတာမှာရဲနဲ့ပြဿနာတက်ပါတယ်။3ယောက်ဘူးဆိုင်ကစီလာတော့ရဲကလည်းမတင်ကားဘူးလေတပ်က3ယောက်ကိုစခန်းထဲခေါ်သွားတာပါ။စခန်းထဲခေါ်လာတာချင်းကိုစခန်းမှုကိုပိတ်ပြီးထိုးလိုက်တယ်။အကုန်လုံးကဝိုင်းချုပ်ပြီးသူ့ကိုလက်ထိတ်ခတ်လိုက်ကြတယ်။သူ့ကိုရဲကမေးတော့လေတက်ကလို့ပြောတာလို့ဆိုပါတယ်။အဲ့လိုလက်ထိတ်ခတ်ထားချင်းအတွင်းလေတက်ကတာဝန်ရှိသူရောက်လာပြီးသူတို့စီပြန်အပ်ဖို့လက်ထိတ်ဖြုတ်ပေးချိန်မှာအဲ့ဒီတပ်သားကနောက်တစ်ချိန်ထပ်မံပြီးစခန်းမှုကိုထိုးကျိတ်တာကြောင့်ရဲစခန်းအတွင်းရိုးရိုးတဲတဲဖြစ်သွားခဲ့တယ်လို့လည်းသိရပါတယ်။လေတက်ကတာဝန်ရှိသူ2ယောက်ရောက်လာတယ်။သူ့ကိုပြန်အပ်တယ်။သူ့ကိုပြန်အပ်ပြီးလက်ထိတ်ချွတ်တဲ့အချိန်မှာထပ်ပြီးတော့ထိုးတာပါ။ပထမဖြစ်စဉ်ကလေးကအတိုင်းစခန်းမှုကအထုခံရတာအခုတော့သူ့ကိုကွာတားချထားတယ်လေတက်ကလည်းအမှတ်နဲ့ရဲစခန်းကိုတောင်းပန်တယ်လို့ဒေသခံတူကမြေလက်အတန်သတင်းမီဒီယာကိုပြောပါတယ်ခေဆက်ဆက်စစ်တပ်ဟာရဲတပ်ဖွဲ့ဝင်တွေအပေါ်အမြဲနိုင်ကျင်ပိုကြခဲ့တာကြောင့်အခုလိုဖြစ်ရဟာရဲတပ်ဖွဲ့ဝင်တွေအတွက်တော့အထူးဆန်းမဟုတ်တော့ဘူးလို့ CDM ရဲတပ်ဖွဲ့ဝင်တူကပြောပါတယ်ဒါကတော့အမြဲတမ်းဖြစ်လေဖြစ်တာပါပဲတပ်ဆိုတာကရဲပေါ်မှာအမြဲတမ်းအနိုင်ကျင်တာပါပဲကျွန်တော်တို့ရဲမှာရဲချုပ်စစ်စစ်ဆိုလို့တယောက်ပဲပေါ်ဘူးတာကိုတက်ကလူတွေကရဲတွေကိုနှိတ်ကွနေတဲ့အပိုင်းကအမြဲတမ်းဖြစ်နေတာပါရဲတော်တော်များများလည်းအဲ့ဒီတန်တွေကြောင့် CDM လောက်ကြတာလေးလို့ CDM ရဲတပ်ဖွဲ့ဝင်တို့ကပြောပါတယ်အဖမ်းခံရသူ3ဦးအနက်အခုအချုပ်ချခံရတဲ့တပ်သားကမကွေးလေတပ်ကဖြစ်ပြီးကျန်2ဦးကတော့ဘယ်သူပဲဝါဆိုတာမသိရသေးသလိုသူတို့ကိုအမှတ်နဲ့ရဲစခန်းမှာပဲထိန်းချုပ်ထားတယ်လို့လည်းသိရပါတယ်စကိုင်းတိုင်းကလေးမြို့တောင်ပိုင်းရေရှင်ကျေးရွာရှိဂျပန်နိုင်ငံကလူရန်နဲ့စာတင်ကြောင်းကိုစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးသွားတယ်လို့သိရပါတယ်စစ်ကောင်စီတပ်ဟာကျောင်းကြီးရုံးခန်းရှိစတီကလပ်ထိုင်းကွန်ပျူတာမိထုကူဆက်ပရင်တာတကြောင်းလုံးကိုမီးပေးထားတဲ့ဆိုလာပြားဗီဒီယိုတွေတင်ထောက်ကူပစ္စည်းတွေအစားရှိတဲ့ပစ္စည်းတွေကိုမီးရှို့ဖျက်ဆီးခဲ့တာလို့သိရပါတယ်တင်ထောက်ကူပစ္စည်းအကုန်လုံးအပါအဝင်ဂျပန်နိုင်ငံအကူအညီနဲ့ဆောက်လုပ်တဲ့အဆောက်အဦနဲ့အထက်မှာရှိတဲ့ပရီဘောကပစ္စည်းတွေကတရုတ်နိုင်ငံမှာပင်ပင်မမန့်အလုပ်လုပ်နေတဲ့ရွာသူရွာသားတွေစုပြီးလှူထားတဲ့ပတ်စံနဲ့ဝယ်ထားတဲ့ပရီဘောကပစ္စည်းတွေပါကိုရွာဖူမျိုးတုတ်တက်ဖို့ဆိုပြီးတော့မှရွာသားတွေလူထားတဲ့ပစ္စည်းတွေပါဒါတွေအားလုံးကိုစစ်ကောင်စီတပ်တွေကအကြောင်းရင်းခံကြီးကြီးမားမားမရှိပဲပညာသင်ကြားရေးကိုအနှောက်အယှက်ပြုလုပ်လိုတဲ့သဘောဆန္ဒနဲ့မီးရှို့ဖျက်ဆီးခဲ့တာပါလို့ CDM ဆရာမတဦးဖြစ်သူဒေါ်ရတီအုံးကပြောပါတယ်ဒီလိုစာသင်ကြောင်းဖျက်ဆီးမှုနဲ့ပတ်သက်ပြီးစစ်တပ်အာဏာသိမ်းမှုကိုဆန့်ကျင်ပြီးစာသင်ကန်းကိုစွန့်ခွာကရှင်ရန်တိုက်ပွဲနေရာအထိရောက်ရှိတိုက်ပွဲဝင်နေသူကတိကဆရာမဒေါ်ရတီအုံးကသူ့ရဲ့လူမှုကွန်ရက်ဆာမျက်နှာမှာရုပ်သံဖိုင်တစ်ခုကိုအခုလိုမျှဝေထားပါတယ်အခုဒီမှာပေါ်ရီနေရာကသတင်းပေါက်အဖြစ်ရှိနေတာဒီထဲမှာလောင်ကျွမ်းပျက်စီးမှုကိုအဲ့ထဲမှာရှိတဲ့ပျက်စီးတွေရဲ့ငကိုမူရဲ့အနေထားကစတီကလပ်ထိုင်းတွေရှိတယ်ကွန်ပျူတာရှိတယ်မိတ်ထုကူးဆက်ရှိတယ်ပရင်တာရှိတယ်ဆိုလာနဲ့TV controller နဲ့ဒီကောင်းလုံးကိုမီးပေးလို့ရအောင်အစိုးရဘတ်ဂျက်နဲ့လှူထားတဲ့ဟာကြီးရှိပါလေနောက်တစ်ခါမှန်ပြီလို့ရှိတယ်ခဲတယ်လိုက်ကြည့်တယ်ဒီမှာအခုအဲ့ဒီမှာဟာတယ်မှာကြာပုံဖြစ်ကြနေရတယ်ပုံနှိပ်စာအုပ်နဲ့သင်ခောက်ကပစ္စည်းတွေအဲ့ဒါတွေအကုန်လုံးကိုမီးရှို့သွားတာဒီမှာဒီမှာလေးတွေဟာဒီမှာမာပြီးတော့ဒီခဲထဲမှာတောင်းရင်းဘတ်စုံဖွင့်ပြို့ဖို့ဆိုပြီးတော့မှာအတားနဲ့ပတ်သက်ပြီးတော့မှစောင်းထောက်ပြီးနောက်တစ်ခါ CD player ရယ်စသဖြင့်ပင်ထောက်ကိုပစ္စည်းတွေအကုန်လုံးဂျပန်နိုင်ငံရဲ့အကူအညီနဲ့စောင့်ထားတယ်အစားအုပ်ဒါပေမဲ့ဒီချင်းမှရှိတဲ့ပရိဘောကပစ္စည်းတွေက
တရုတ်နိုင်ငံမှာပင်မမမအလုတ်လုတ်ပြီးတော့မှဟဲ့ဒီရွာသားတွေကရွာသူရွာသားတွေကစုပြီးလှူထားတဲ့ပတ်စံနဲ့ဝယ်ထားတဲ့ပရိဘောဂပစ္စည်းတွေနဲ့တခြားဆက်ဆက်ပစ္စည်းတွေပါအဲ့ဒီပစ္စည်းတွေကသူတို့ခင်ဗျားမှာတရုတ်နိုင်ငံမှာပင်မမအလုတ်လုတ်တယ်အလုတ်လုတ်ပြီးတော့ရလာတဲ့ပတ်စံနဲ့ကိုယ်ရွာဖွံ့ဖြိုးတိုးတက်ဖို့ဆိုပြီးတော့မှစတင်ရောက်မှလှူထားတဲ့ပစ္စည်းတွေပါဒါတွေအားလုံးကစစ်ကောင်စီတပ်တွေကဒီရွာတွေကိုဝင်ရောက်ပြီးတော့မီးရှို့တဲ့အချိန်အကြောင်းရင်းခါကြီးကြီးမားမားမရှိဘဲနဲ့ပညာသင်ကြားရေးကိုအနှောက်အယှက်ပြုလုပ်လို့တဲ့သဘောဆန္ဒမီးရှို့ဖျက်ဆီးခဲ့တာပါအဲ့အတွက်ကျမကလည်းပညာရေးဌာနကဆရာမတယောက်အနေနဲ့ကျမသတင်းစကားပါကျင်တာကဒီလိုမျိုးအပြုတ်ဝင်လုတ်ခဲ့တဲ့စစ်ကောင်စီတပ်သားတွေဆွေစဉ်မျိုးဆက်ကောင်းမွန်တဲ့ပညာသင်ကြားရေးနဲ့မတွေ့ပါစေနဲ့လို့ကျမကဆုတောင်းပေးလိုက်ခြင်းနဲ့သူတို့တွေရောအခုဒီလိုမျိုးဟောဒီအခန်းထဲမှာကာလတန်ကြီးအဖြစ်သိညာချီတန်တဲ့ပစ္စည်းပစ္စယတွေသူတို့လိုချင်အောင်ခိုးဖွက်ပြီးတော့တည်သွားတယ်ကြံတဲ့ဟာမျိုးမှာမီးရှို့ပြီးဖျက်ဆီးခဲ့တာဒီအပေါ်မှာရှိပါစောက်ပေးထားတာဒီအောက်ခံကိုစနစ်ကျလာတဲ့ဖွဲ့စည်းမှုနဲ့ဒီမှာကြံခဲ့တဲ့ပစ္စည်းတွေပါဒါဘလောက်ခိအောင်စနစ်တကျတိဆောက်ထားခဲ့တယ်ဆိုတာအခုဒီအနေထားကြည့်ရင်သိမှာပါအဲ့တော့အခုဒီလိုမျိုးပညာသင်ကြားရေးဟိုပါအနှောက်အယှက်ပေးပြီးတော့ဖျက်ဆီးနေတဲ့စစ်ကောင်စီတွေကိုအများဆုံးရက်တက်မှုနိုင်ငံတကာနဲ့တကွလှူပေးကူပေးနိုင်တဲ့လူတွေဒီမျိုးတွေနဲ့ပါဝင်ပြီးတော့ကူညီပေးပါလို့ကျွန်မကမိတ္တရခံနေပါတယ်ကျွန်မတို့ကတော့ဘလောက်ခိတောင်စွန့်ပြီးကမှတော့အရှိန်ကြီးဆက်တိုးပါမယ်အရေးတော်ဘုံမအောင်မချင်းအရှိန်ကိုဆက်သွားပါမယ်ရေးတော်ဘုံအောင်ကိုအောင်ရမယ်ဒရိုက်တာနာကြီးရိုက်ကူတဲ့နိုင်ငံပျောက်သူဇလန်တိုကိုကြီးစုသူဦးရီဟာနိုင်ပိုင်းအတွင်းမီလီယံနဲ့ချီရှိခဲ့ပါတယ်လက်ရှိပြည်သူလူထုရဲ့ခံစားချက်နဲ့ဘဝတွေကိုထင်ဟပ်ပေါ်လွင်စေခဲ့တယ်လို့ခွန်အားတွေလည်းရခဲ့စေတဲ့ဒီဇလန်တိုအပေါ်သုံးသက်ချက်တချို့ကိုလည်းတင်ဆက်ပေးကြပါမယ်။ဘက်ကလည်းတည့်ရတိုင်းပဲမှားတယ်။သူတို့ကလည်းပဲသူတို့ကိုမလွန်ဆန်နိုင်တဲ့အချို့သောသူတွေနဲ့ဒီအခြေသွင်းနေနေပေါ့နော်။အမှုပညာလို့တော့အပြည့်ထက်လို့မရတဲ့ဟာတွေကိုလုံပြနေတဲ့အချိန်မှာကျွန်တော်တို့တကယ်ပြည်သူချက်သောအမှုပညာရှင်တွေကပြည်သူတွေနဲ့သာရဲ့ရက်တည်ပြီးတော့တကယ်ကိုအမှုပညာမြောက်တဲ့ဖန်တီးတင်ဆက်မှုတွေပြည်တော်ကြောင့်မဟုတ်လည်းပဲဒါပါဝင်ပြီးတော့ဒါကုညီပြစ်တာပါအစောကြီးတည်းကကျွန်တော်တို့ကတော့ရင်းခုန်နေတာပေါ့နော်ဘာလို့ဆိုရိုက်ကူးတဲ့နေရာတွေမှာလဲပါလက်ကိုယ်ရံကိုကြပါဟိုပါပါဝင်ပြီးတော့ကုညီခဲ့တဲ့သူတွေဆိုတော့လေအဲ့တော့တကယ်လဲထွက်လာတဲ့အချိန်မှာလဲဒါတိတ်တက်ကအားပေးမှုရောပေါ့နော်နောက်တစ်ဖက်ကဘလောက်ပဲအထုံးထွက်မှုတွေရှိပါသေးနောက်ပြီးတော့တချို့ဟိုဝေဖန်မှုတွေဘလောက်ပဲရှိရှိပေါ့နော်ဒါတော်တော်လေးကိုပြေးတက်ကြရဲမှာရေပန်းစားပြီးတော့အောင်မြင်တဲ့ဖြစ်ပြိုးလေးအတော်လေးဖြစ်ခဲ့တယ်ပေါ့နော်ဖြစ်ခဲ့တယ်ဒါကျွန်တော်ဆိုလဲဒါစာကြည့်တဲ့အချိန်မှာစလို့ဘယ်ချင်းပြန်ကြည့်ကြည့်ပေါ့နော်ကျွန်တော်တို့တကယ်ကိုနည်းနည်းခံစားရတယ်ဘာလို့လဲဆိုတော့ဒီခံစားမှုကမတိုင်းပြောင်းလဲပြီးချိန်မှာတော်လိုင်းမှာပါဝင်နေတဲ့သူတော်တော်များများကမိမိနဲ့ဝေးကွာနေရတယ်မိသားစုနဲ့ဝေးကွာနေရတယ်ဟိုနိုင်ငံကြီးတစ်ခုလုံးဟိုရှိနေသေးပေမဲ့ကိုယ်နဲ့အဲ့နိုင်ငံတွေကအဲနည်းနည်းခက်ဝေးဝေးမှာရှိနေတဲ့အနေအထားမျိုးလဲပေါ့နော်ဒါဒီလိုအနေအထားမျိုးရောက်နေရတဲ့ခံစားချက်တွေတူရတဲ့ကြောင့်မလို့နော်အဲ့ပြန်ကြည့်တိုင်းလည်းပဲတကယ်ကိုနည်းနည်းလေးခံစားရပါတယ်ကျွန်တော်အကြိုက်ဆုံးဟို dialogue ပေါ့နော်ဟိုဘာဖြူသူပြောတယ်ဒီ luggage တွေကနေအင်ဂျင်တွေထုတ်ထုတ်ပြီးဝစ်နေရတာအဆင်မပြေတော့ဘူးဆိုတာလေဆိုတော့နိုင်ငံပျောက်သူတယောက်ရဲ့ဒုက္ခတွေပေါ့ကျွန်တော်နိုင်ငံနိုင်ရေးပြင်နေအတွက်ပြည်သူတွေအားလုံးကအကုန်ဒုက္ခရောက်နေဒုက္ခပေါင်းစုံရောက်နေတဲ့မှာမှာသူကဒီ PDF ရေးပေါ်နေအတူဒီတောင်းရင်းမြင့်ကိုဖြတ်ကျော်ပြီးတော့ရောက်သွားတဲ့ဒီနိုင်ငံပျောက်သွားတဲ့အမျိုးသမီးကြီးတယောက်ပဲခံစားချက်ပြီးပေါ့စိတ်ထဲမှာအဆင်မပြေနေဘူးတရားပီးတဲ့ကြားတာတွေကစိတ်မချမ်းသာစရာတွေအများကြီးအဲ့ဒီကြားတွေကမှကြိုးစားပြီးအားတင်းနေတယ်အဲ့ဒီမှာ PDF ရေးဖို့ဖြစ်တဲ့တောင်းရနေပြီးတော့အရှုံးမပေးမချင်းငါတို့နိုင်နေဆိုတဲ့ message ပေါ့အဲ့ message ကကျွန်တော်ထင်တယ်ဒီဇလန်တူလေးရဲ့ key message ပါဘာကြောင့်လဲဆိုတော့ကျွန်တော်တို့ပြည်သူတနိုင်ငံလုံးကြီးရှင်ဆိုင်နေရတဲ့ငါတို့နိုင်မနိုင်ပါမလားငါတို့ရှုံးပြီလားဘယ်တော့ပြီးမှလဲဆိုတဲ့စိတ်ပူပန်မှုတွေနဲ့အတူရွာလုံးကျွတ်မီးလောင်ခံရတဲ့ဒုက္ခတွေသိင်းနဲ့တန်းနဲ့ချီပြေးရတဲ့စိတ်ပူပန်မှုတွေ။နောက်လူမှုစီးပွားဒုက္ခအကုန်ပြိုကွဲသွားတဲ့ဘဝတွေ။အဲ့ဒါတွေအားလုံးကိုတုတ်ချစ်ချစ်လစ်လစ်နဲ့ထိရောက်တဲ့ message ပေးနိုင်ခဲ့တယ်လို့ကျွန်တော်မြင်ပါတယ်ဗျ။အဲ့တော့လည်းကုနာကြီးတို့တူတူတောင်းလို့ကျေးဇူးတင်ပါတယ်။နိုင်ငံတကာသတင်းမှတ်မှာတော့စင်ကာပူနိုင်ငံမှာအမျိုးသမီးအခွင့်အရေးအတွက်ဥဆောင်တိုက်ပွဲဝင်နေတဲ့ Grab ကုမ္ပဏီကတွဲဖက်တည်ထောင်သူအမျိုးသမီးအကြောင်းကိုတင်ဆက်ပေးကြပါမယ်။
Greg Company ရဲ့အငားရင်ဝန်ဆောင်မှုနဲ့အစားအသောက်သယ်ယူပို့ဆောင်ရေးလုပ်ငန်းတွေကိုတိုးတက်လာအောင်ကြီးကြပ်ကွပ်ကဲပြီးတဲ့နောက်တွဲဖက်တည်ထောင်သူဖြစ်သူတန်ဟွိုင်လင်းဟာအာရှမှာအမျိုးသမီးနည်းပညာစီးပွားရေးလုပ်ငန်းရှင်မျိုးဆက်သစ်ပေါ်ထွန်းလာစေဖို့အတွက်ဦးဆောင်လမ်းပြနေပါတယ်။စင်ကာပူအခြေဆိုင် Greg Company ကို2012ခုနှစ်မှာတွဲဖက်တည်ထောင်ခဲ့တဲ့တန်ဟာအရှိတောင်အာရှမှာတော့လူသိများသူတဦးဖြစ်ပြီးအခုဆိုရင်တော့အင်ဂျင်နီယာရာပေါင်းများစွာကိုကြီးကြပ်ကွပ်ကဲနေတယ်လို့အမျိုးသားလွှမ်းမိုးမှုကိုပြောင်းလဲပြစ်နိုင်ဖို့မျှော်လင့်နေပါတယ်။အခုလထဲမှာတော့အဆိုပါ Greg Company ဟာခေါင်းဆောင်နေရာတွေအတွက်အမျိုးသမီးဥယျာဉ်ကို2030ခုနှစ်မှာ40ရာခိုင်နှုန်းအထိတိုးမြင့်သွားမယ်လို့ကြေညာထားတယ်လို့လှစာကိုလည်းအမျိုးသားတွေနဲ့ဒန်းတူပေးသွားမယ်လို့ကြေညာခဲ့ပါတယ်။ကျမတာလူညီမြရရှိရေးအတွက်တန်ဝိုင်လင်းရဲ့အဓိကလက်နက်ကတော့သတင်းအချက်အလက်တွေပဲဖြစ်ပါတယ်။အချက်အလက်တွေကကျမတို့ကိုလှည့်စားလို့မရအောင်ကူညီပေးပါတယ်။မတော်တဆဗလိုက်မှုတွေမရှိစေဖို့နဲ့လှစာဒန်းတူညီမြရရှိရေးအတွက်လှစဉ်အစီရင်ခံစာတွေ၃လတကြိမ်အစီရင်ခံစာတွေရရှိနေပါတယ်လို့အသက်38နှစ်အရွယ်ရှိပြီဖြစ်တဲ့သူမကပြောပါတယ်။ကမ္ဘာတဝန်းကနည်းပညာကုမ္ပဏီတွေမှာကျမမညီမြမှုဖြစ်ပွားနေပြီးအစမ်းကြား and NGO Girl Who Goအတိုင်ပင်ခံကုမ္ပဏီရဲ့လေ့လာချက်အရနည်းပညာကဏ္ဍမှာအလုံးလောက်ကင်နေတဲ့အမျိုးသမီးအရေးအတွက်ဟာ1984ခုနှစ်ကထက်ပုံမနှဲပါလာတယ်လို့ဆိုပါတယ်။မက်ဇူဂါဘတ်နဲ့ဂျက်မားတို့လိုနည်းပညာကုမ္ပဏီတွေကအမျိုးသားအလုံးအမှုဆောင်တွေဟာထင်ပေါ်ကျော်ကြားကြပေမဲ့အမျိုးသမီးထိတ်တဲနည်းပညာခေါင်းဆောင်တွေကတော့လူသိနည်းနေလျက်ရှိပါတယ်။ကုမ္ပဏီတချို့မှာကျမခွဲခြားမှုတွေရှိနေတဲ့အတွက်ကျမဒန်းလူကြီးများရရှိရေးအတွက်တိုက်ပွဲဝင်တာဟာကြီးမားတဲ့စင်ခုံမှုတစ်ခုဖြစ်နေတယ်လို့ပညာရှင်တွေကဆိုပါတယ်နည်းပညာကုမ္ပဏီတည်ထောင်သူအမျိုးသမီး44ရာခိုင်နှုန်းလောက်ဟာနှောက်ရက်တိုက်ခတ်ခံရတယ်လို့ NGO Women Who Touch အသင်းရဲ့ကမ္ဘာလုံးဆိုင်ရာစစ်တမ်းလေ့လာချက်မှာဖော်ပြခဲ့ပါတယ်ပြီးခဲ့တဲ့နှစ်ကတော့ Alibaba ကုမ္ပဏီကဝန်ထမ်းအမျိုးသမီးတစ်ယောက်ဟာသူမရဲ့မန်နေဂျာနဲ့ဖောက်တယ်ကအလုပ်ခရီးစဉ်တစ်ခုမှာသူမကိုလိမ်ပိုင်းဆိုင်ရာစော်ကားမှုပြုလုပ်ခဲ့တယ်လို့စွပ်စွဲခဲ့ပါတယ်ဒါပေမဲ့နောက်ပိုင်းမှာတော့ရဲတွေဟာ၎င်းအမှုကိုပယ်ချပစ်ခဲ့ပြီးအဆိုပါအမျိုးသမီးဝန်ထမ်းကိုလည်းအလုပ်ထုတ်ပယ်ခဲ့ပါတယ်။နည်းပညာကဏ္ဍမှာအခြေအနေတိုးတက်လာစေဖို့အတွက်ကျားမဒန်းနူမညီမျှမှုပြဿနာဟာအင်မတန်အရေးကြီးနေတယ်လို့ဝေဖန်ရေးဆရာတွေကဆိုပါတယ်။အရှိတောင်အာရှမှာတော့နည်းပညာလုပ်ငန်းတွေမှာအမျိုးသမီး30နှစ်ရာခိုင်နှုန်းလောက်ကိုအလုပ်ခန့်အပ်ထားပေမဲ့တခြားလုပ်ငန်းတွေထက်38ရာခိုင်နှုန်းလောက်ပုံမနှဲပါနေသေးတယ်လို့ဘော့စတန်အတိုင်ပင်ခံအသင်းရဲ့လေ့လာချက်မှာဖော်ပြခဲ့ပါတယ်။ကျားမခွဲခြားမှုပြဿနာတချို့ကသမိုင်းကြောင်းနဲ့ဆက်ဆက်နေပါတယ်။သိပ္ပံပညာ၊နည်းပညာ၊အင်ဂျင်နီယာပညာနဲ့သင်္ချာပညာတို့ကိုသင်ယူဖို့အတွက်အမျိုးသမီးတွေကိုလုံလုံလောက်လောက်တိုက်တွန်းအားပေးတာမျိုးမရှိသေးပါဘူး။ကျမတို့အနေနဲ့နည်းပညာလုပ်ငန်းမှာအမျိုးသမီးတွေနေရာရအောင်လှုပ်ဆောင်နိုင်မယ်လို့ယုံကြည်ပါတယ်။ကျမတို့လှုပ်ဆောင်ချက်ကနေနည်းပညာလုပ်ငန်းမှာနောက်ထပ်အမျိုးသမီးတွေတိုးပွားလာအောင်တိုက်တွန်းလှုပ်ဆောင်ပေးနိုင်ပါလိမ့်မယ်လို့တန်ကထက်လောင်းပြောကြားခဲ့ပါတယ်။မြန်မာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်မြောက်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။